ဲ့ချက်တွေချတာကျူစင်နဲ့စိတ်တတ်ဖို့ပဲရောင်းဆိုပေးတာစစ်ဆိုးရတာလူမဆန်တဲ့စိတ်တတ်နဲ့ပဲပြည်သူများကိုဆိုးဖို့တာခွန်တုံးတွေများလို့တော့ဝတ်သက်စာတွေလွန်ဆွေးသွားရိုးသားတဲ့ငါဘဝကိုလက်ထဲမှာပဲတာယာခဲ့ဒီနိုင်ငံကောင်းခဲ့အကျွေးတွေကတတ်တင်ခဲ့ဆိုးရတဲ့မြန်မာပြည်ရဲ့လုံးတွေကကြောက်ကြရဲ့ပြင်းစရာတွေမဆုံးလင်းတဲ့တင်းစာကိုပတ်ပြီးသားဖွင့်ကိုလေဖွင့်ပြောပြီးတော့နိုင်ငံသားကိုသွားရမလားတော့တာနဲ့ပြင်းနေချဝေးရလဲအန်ဒရီတဲ့